အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ multiplication table လေးကိုဘယ်လိုထွက်ရမလဲဆိုတဲ့အရာကိုကျွန်တော်တို့ serial plus မှာ for loop ကိုသုံးပြီးတော့ Elysia ကိုဘယ်လိုထွက်ရမလဲဆိုတဲ့ program ကိုကျွန်တော်တို့ discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုတော့ဒီပုံမှာပြထားတဲ့အတိုင်းပဲဒီမှာပြထားတဲ့အတိုင်းပဲ Elysia ကိုဒီလို output ထုတ်မယ်ဒီမှာလုံးဝ common ရှိတာတစ်ခုရှိတယ်အဲတစ်ခုကဘာလဲဆိုတော့ဒီတစ်နော်အဲတစ်ဆိုတဲ့ကဏ္ဍက12ကြောင်းလုံးဒီမှာ Elysia မှာ12ကြောင်းရှိတယ်အဲ12ကြောင်းစလုံးမှာတစ်ဆိုတာ consistently သွားနေတယ်နောက်တစ်ခုရှိသေးတယ်အမြောက်နော်တစ်ဒီကြရင်ဒီအမြောက်ဒါလေးတွေက constant ဖြစ်နေတယ်လောလောဆယ်အတွက်ဒါဆိုရင်ဒီ constant လေးတွေဒါဆိုရင်ဒီမှာတစ်ဆိုတဲ့တန်ဖိုး2ဆိုတဲ့တန်ဖိုး3ဆိုတဲ့တန်ဖိုး4ဆိုတဲ့တန်ဖိုး1 2 3 4 5 6တစ်တိုးတိုးသွားတယ်ဆိုရင်ကျွန်တော်တို့ loop နဲ့ထုတ်သွားမယ်ဆိုရင်ရနိုင်တယ်ဒီတန်ဖိုးလေးတွေကိုဒါဆိုရင်ဆိုပါစို့ j ဆိုတဲ့ variable ကိုတစ်ကနေစလိုက်မယ် j ဆိုတဲ့ variable ကိုတစ်ကနေစပြီးတော့စနစ်ထိကျွန်တော်တို့ loop ပတ်လိုက်မယ်ပြီးကြရင်စနစ်ထိ loop ပတ်လိုက်မယ်ပြီးကြရင်1 into ဆိုတဲ့အရာက constant အဲ့ဒီဟာကို double quote လေးနဲ့ output ထုတ်ပြီးကြရင် equal to ဆိုတာကိုလည်း double quote လေးနဲ့ output ထုတ်ပြီးဆိုရင်ကျွန်တော်တို့ကနော်ဒီနေရာမှာအဖြေကို output ထုတ်မှာပေါ့အဖြေကို output ထုတ်မှာဖြစ်တဲ့အတွက်ကြောင့်ဘယ်လိုအဖြေလဲ1နဲ့1နဲ့ပြောင်း1နဲ့1နဲ့မြောက်1နဲ့မြောက်နဲ့1နဲ့3နဲ့ပေါင်း1နဲ့3နဲ့မြောက်3အမြောက်ရဲ့အဖြေလေးတွေကိုကျွန်တော်တို့ output ထုတ်သွားမှာပေါ့ဒါဆိုရင်ဒီနေရာမှာကျွန်တော်တို့1ကနေစနစ်ထိနော် j တန်ဖိုး1ကနေစမယ်စနစ်မှာဆုံးမယ်အဲ့လိုပြီးတော့ looping တစ်ခုကိုပတ်လိုက်မယ်ဒါဆိုရင် for နော် integer j equals to j မထားဘူး ai ထားခြင်းနဲ့ရတယ်တိုက်တဲ့ variable ထားလို့ရပါတယ် j equals to 1 j less than equal ဘယ်ထိသွားမှာလဲစနစ်ထိသွားမယ်ပြီးကြရင် j plus plus j တန်ဖိုးတစ်ခေါက်တိုးတိုင်းတစ်တိုးသွားမယ်အဲ့ပြင်ဘာကို output ထုတ်မှာလဲ cout အောက်ဆိုပဲဒီထဲမှာလုံးဝ common ရှိတာဒီ1 into ဆိုတဲ့တန်ဖိုးက common ရှိတယ်ဒါကြောင့်မလို့1 into ပြန် space လေးပါတယ်အဲ့ဒီ output ထုတ်ပြီးရင်ဒါက constant လေးဒါတသွေးမတင်းလုံးဝဒီတိုင်းပဲ output ထုတ်သွားမယ်အဲ့ဒါပြီးပြီဆိုရင်1 into d 1 2 3 4ဆိုတဲ့တန်ဖိုးကတစ်ခေါက်တိုးတိုင်းတစ်တိုးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့နေရာမှာကျွန်တော်တို့ j ကိုအစားသွင်းလိုက်မယ်ဒါဆိုရင်ပထမဆုံးအချိန် loop ပတ်တဲ့အချိန် j တန်ဖိုးက1ကနေဝင်လာတယ်ဒါဆိုရင်1ဖြစ်တဲ့အတွက်ကြောင့်မလို့သူကပထမအချိန်1ကို output ထုတ်လိုက်မယ်1 into 1ဆိုပြီးတော့ output ထွက်သွားလိမ့်မယ်နော်အဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ဘာ output ထုတ်မှာလဲ equals to ဆိုပြီးတော့ output ထုတ်ပြီးရင်ဘာ output ထုတ်မှာလဲအဖြေကို output ထုတ်မယ်ဒါဆိုရင် j into 1ဆိုပြီးတော့ကျွန်တော်တို့က output ထုတ်လိုက်မယ်နော် j into 1ဆိုပြီး output ထုတ်မယ်အဲ့လို output ထုတ်ပြီးဆိုရင်ကျွန်တော်တို့ကဒါတစ်ချောင်းပြီးသွားပြီဒါဆိုရင်ဒီအရာလေးကဒီ double quote လေးနဲ့1 into ဆိုတာရေးထားတာလေးကဒါကို output ထုတ်ဒါလေးကို output ထုတ်တာဒီ j ဆိုတာရာကြတော့ဘာ output ထုတ်လိုက်ဆိုတော့ကြတော့ဒီ1 2 3 4ကို output ထုတ်တာပြီးရင်ဒီ equals to က equals to ကို output ထုတ်တယ်ပြီးရင် j into 1ဆိုတာဒီမြချင်းရဲ့နောက်မှာရှိတဲ့အဖြေကို output ထုတ်တာဒါဆိုရင်ဒီတစ်ချောင်းပြီးပြီဆိုရင်ဒါဆိုရင်ဒီစီအောက်တစ်ချောင်းဆိုရင်ကျွန်တော်တို့ကဒီမှာ Elysia တစ်ချောင်းပြီးသွားရင်ဒီတစ်ချောင်းပြီးသွားရင်တစ်ချောင်းပြီးရင်ကျွန်တော်တို့အောက်တစ်ချောင်းဆင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က \n လို့ရေးလိုက်မယ်နော်ဒါဆိုရင်ဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုရင်နော်တစ်အလီပေါ်လာပြီဒါဆိုကျွန်တော်တစ်အလီမလိုချင်ဘူးကျွန်တော်လိုချင်တာလေးကဒီလိုပုံစံလေးတစ်အလီကနေ6အလီထိနော်အလီ6ခုပေါင်းကိုကျွန်တော်တို့ output ထုတ်ချင်တယ်အဲ့လို output ထုတ်ချင်တယ်ဆိုရင်ဘာမှမခက်ဘူးဒါဆိုရင်ခုနကလိုမျိုးဒီ1ကနေစလိုက်မယ်နော်ဒါဆိုရင်ဒီမှာ1ကနေစလိုက်မယ်နော်ဒီမှာလည်း1မထားထားမယ်နော်ဒါဆိုရင်ဒီမှာကြည့်မယ်ဆိုရင်ဒီဒီဟာတစ်ခုနော်ဒီ for loop တစ်ခုလုံးရဲ့အလီတစ်ခုကို output ထုတ်တာfor loop တစ်ခုလုံးရဲ့အလီကို output ထုတ်တာဒါဆိုရင်ဒီ for loop တစ်ခုလုံးရဲ့အလီကို output ထုတ်ပြီးတဲ့ကြောင့်မှာသူ့မှာ output ထုတ်တဲ့အလီကတစ်အလီပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က1 and 2ဆိုပြီးတော့ရေးလို့ရတာဒါဆိုရင်ကျွန်တော်တို့ကဒါလေးကိုနည်းနည်းလေး modify လုပ်လိုက်မယ်ဆိုရင်เนาะဒါလေးကိုဒီ higher လေးကိုကျွန်တော်တို့ကoutput ထုတ်ကြည့်မှာ looping ပတ်မယ်ဘယ်နှခါ looping ပတ်မှာဒီလိုမျိုး Elysia ဒါ Elysia တစ်ခုလေ for loop တစ်ခု Elysia တစ်ခု Elysia ဘယ်နှခုလဲ1 2 3 4 5 6 Elysia စုစုပေါင်းဘယ်နှခုလဲ6ခုနော်1အလီ2အလီ3အလီ4အလီ5အလီ6အလီ Elysia 6ခုရှိတာဖြစ်တဲ့အတွက်ကြောင့်မလို့6ထိသွားမယ်ဒါဆိုရင် for နော် integerကဲဆိုပါစို့ I equals to 1ကနေစတယ်နော် I less than equals 60သွားမယ် I plus plus I တန်ဖိုး1တိုးသွားမယ်အဲ့ဒါပြင်ကျွန်တော်တို့တွန်းဝင်ဖွင့်မယ်Elysia တစ်ခုပြီးသွားရင်ကျွန်တော်တို့ကတစ်ချောင်းကြော်တယ်ဒါဆိုရင်တစ်ချောင်းကြော်ဖို့အတွက်ကျွန်တော်လေးဒီညလေးမှာ Elysia တစ်ခုပြီးတိုင်း1အလီပြီးသွားရင်ဆိုရင်တစ်ချောင်းကြော်မှာဖြစ်တဲ့ကြောင့်မလို့ cout အောက်ဆိုပြီးတော့ကျွန်တော်မှာ \n ဆိုပြီးကျွန်တော်အခုထုတ်လိုက် end ရလက်ထည့်လို့ရနော်အတူတူပဲနော်ဒါဆိုရင်1အလီဘယ်နှခါ output ထုတ်သွားလဲ6ခါ output ဒါ console မှာ तू ကမပေါ်နိုင်လို့ console မှာမပြနိုင်လို့ तू အဲ့ဒီလိုဖြစ်သွားတာ
နော်ဒါဆိုရင်တစ်အလီကိုမနေ့ကအောက်ပို့ထုတ်တာလဲ6ကအောက်ပို့ထုတ်တယ်ဒါ console မှာကကြတော့လို့ပြောရမလဲ text တွေအရင်ညားလာပြီဆိုရင် console ကမနိုင်တော့ handle မလုပ်နိုင်တော့ကျွန်တော်တို့ file system နဲ့ interact လုပ်ပြီးရေးရတယ်ဒါဆိုရင်အဲ့ဒီ file system အကြောင်းကိုကျွန်တော်တို့နောက်ထပ်လာမယ့်အခန်းတွေမှာကျွန်တော်တို့ discuss လုပ်အောင်ပါပေါ့အခုလောလောဆယ်အတွက်ကျွန်တော်တို့ဒါ6ခါပေါ်တယ်လို့ပဲသဘောထားနေမှာအပေါ်မှာ console ကမနိုင်တော့လို့ဒါဆိုရင်ဒီဟာလေးကိုကျွန်တော် run ကြည့်မယ်ဆိုရင်တစ်အလီ6ခါပေါ်သွားတယ်ဒါဆိုရင်ကျွန်တော်ပေါ်နေတာတစ်အလီပဲလားမဟုတ်ဘူးလေကျွန်တော်ပေါ်နေတာတစ်အလီမဟုတ်ဘူးတစ်အလီကနေ6အလီထိတစ်အလီနဲ့အလီ3အလီ4အလီ5အလီ6အလီဒါဆိုရင် item ဘိုးတစ်ဖြစ်တဲ့အချိန်တစ်အလီကိုအောက်ပို့ထုတ်မယ် item ဘိုး2ဖြစ်တဲ့အချိန်2အလီကိုအောက်ပို့ထုတ်မယ်ဒါဆိုရင်ဒီနားလေးမှာ1 in 2ဆိုပြီးတော့ကျွန်တော်က1ကိုအသေးလုပ်ခဲ့လေအဲ့ဒီ1ကိုလည်း i အဖြစ်ပြောင်းမယ်ဒီမှာလည်းကျွန်တော်က i ဆိုပြီးပြောင်းလိုက်မယ်เนาะဒါဆိုရင်I into ဆိုပြီးတော့ကျွန်တော် output ထုတ်မှာဖြစ်တဲ့အတွက်ကြောင့်ဒီအားလေးကိုကျွန်တော်က output ထုတ်လိုက်မယ်ဆိုရင်ဒါဆိုရင်ပထမဆုံးအကျဉ်း loop မှာเนาะ outer loop ကနေ item ကို1အနေနဲ့ဝင်လာတယ် inner loop ကနေ item ကို1အနေနဲ့ဝင်လာတယ်ဝင်လာပြီဆိုရင် item ကို1 i 1ဒါဆိုရင်1 into 1 equals to 1ဆိုပြီး output ထုတ်မယ်အောက်တစ်ကြောင်းဆင်းမယ် item ကို1တိုးမယ် item ကို1တိုးပြီးတော့နောက်တစ်ခါရောက်လာတဲ့အချိန် item ကို2ဖြစ်သွားပြီ item ကို1တိုးတော့ item ကို2ဖြစ်သွားရင်2ဆိုတဲ့ item က12အောက်ငယ်သေးတာဖြစ်တဲ့အတွက်ကြောင့်မလို့ condition မှန်သေးတယ် loop မှန်ပတ်အောင်မယ်ဒါဆိုရင်1 into 2 equals to ဒါဆိုရင် item က2 item က1 net tally net net tally net ပေါ့ net ဆိုပြီးတော့သူ output ထုတ်သွားလိမ့်မယ်ဒီလိုလေးပြန်ပြီး loop ပြန်ပတ်တဲ့အချိန် item ကို3ဖြစ်တဲ့အချိန်1 3 4 3ဆိုပြီး output ထုတ်မယ်အောက်တစ်ချောင်းဆင်းမယ်အညွတ်ပိုင်ရင်1အလီအကုန်ပြီးတစ်အလီကွန်ပျူတာရေးဆိုရင်အလီတစ်ချောင်းပြီးတော့အလီတစ်ခုပြီးတော့ကြတော့ကျွန်တော်တို့ကအောက်တစ်ချောင်းပြန်ဆင်းပြီးရင် loop ပြန်ပတ်တဲ့ချိန် item ဘိုး1တိုး item ဘိုးက2ဖြစ် item ဘိုး2ဖြစ်ပြီးအထဲထဲဝင်လာတဲ့အချိန် inner loop ကို item ဘိုး1ကနေပြန်စနော်ဒါဆိုရင် item ဘိုးက2 item ဘိုးက1ဒါဆိုရင်2တလီ2ဆိုပြီးအောက်ပို့ထုတ်မယ်အောက်တစ်ချောင်းဆင်းမယ် item ဘိုး1တိုး item ဘိုး2ဖြစ်မယ်2နလီ sorry 2နလီ4ဆိုပြီးတော့သူကအောက်ပို့ထုတ်သွားလိမ့်မယ်ဒါဆိုရင်အောက်တစ်ချောင်းဆင်းမယ်အဲ့လိုဆင်းနဲ့2အလီပြီးမယ်3အလီပြီးမယ်4အလီပြီးမယ်5အလီပြီးမယ်6အလီပြီးသွားပြီဆိုရင်သူက item ဘိုးကိုတက်တိုးပြီးတော့သူကခွန်ဖြစ်သွားလိမ့်မယ် item ဘိုးခွန်ဖြစ်သွားတဲ့အချိန် condition မကိုက်ဖက်နဲ့ looping ကနေအပြင်ကိုထွက်ပြီးတော့ return 0ပြန်ပြီးတော့ program ကပြီးသွားလိမ့်မယ်တဲ့ဒါဆိုရင်ကျွန်တော်ဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဘယ်လိုပုံစံနဲ့ထွက်လာလဲဆိုတော့ဒီလိုလေးထွက်လာတယ်နော်ဒါဆိုရင်1အလီကနေစပြီးတော့ကျွန်တော်မှာ6အလီထိပေါ်တယ်ဒါဆိုရင်ကျွန်တော်ဒါ console error ပေါ်တာပေါ့နော် console မှာ handle မလုပ်တိုင်းတာ text တွေအများကြီးပုံနေတော့ကြတော့ဒါဆိုရင်ကျွန်တော် console error မပေါ်အောင်လို့ဒီနေရာမှာ2ဆိုပြီးလုပ်လိုက်မယ်ဆိုရင်ကျွန်တော်ဘယ်လိုပေါ်လာမလဲဆိုတော့ကြတော့ဒီလိုလေးပေါ်လာပြီဒါဆိုရင်1အလီနဲ့2အလီကိုသူက output ထုတ်သွားရပေါ့နော်ဒါဆိုရင်ဒါကကြောင့် multiplication table ကိုထုတ်သွားတာပေါ့ဒါဆိုရင်ဒီနေရာမှာဆိုရင်ကျွန်တော်ကဥပမာဆိုတော့ user စီကနေ input တောင်းပြီးတော့ပဲကျွန်တော်ကအလီစီက output ထုတ်ခြင်းလဲဆိုရင်လည်းရတာပေါ့ user စီကနေ input တောင်းမယ် CUTC out user ကဘယ်လောက်ထိ output ထုတ်ခြင်းလား user 12အလီထိလိုချင်တာလားအဲ့လိုရှိသေးတယ်လေ enter and number ဆိုပြီးတော့ကြာတော့မှ user စီကနေ input တောင်းမယ် user စီကနေ input တောင်းပြီးဆိုရင် CINCN ဆိုပြီးတော့ကြာတော့မှကျွန်တော်က number တစ်ခု input တောင်းမယ် initialize မလုပ်ခဲ့ပါဘူးမှာ declare မလုပ်ခဲ့ဘူး integer num ဒါဆိုရင်ဒီလို input တောင်းပြီးတော့ကြာတော့မှကျွန်တော်ကဒီနေရာမှာ less than equal to ဆိုပြီးလုပ်လိုက်ရဆိုရင် num ပေါ့ less than equal num ဆိုပြီးလုပ်လိုက်ရဆိုရင် user သွင်းတဲ့ number အတိုင်းပဲသူက multiplication table ကို output ထုတ်သွားတယ်ကဲဆိုပါဆို3ဆိုပြီး output ထုတ်လိုက်ဆိုရင်သူက3အလီထိ output ထုတ်သွားတယ်1ကနေ3ထိနော်ကဲဆိုပါဆိုကျွန်တော်က9ထိသွင်းလိုက်တယ်ဆိုရင်သူက9အလီထိ output ထုတ်သွားတယ်ဒီမှာနော်9အလီထိအကောင် output ထုတ်သွားတယ်ဒါဆိုရင်ဒါကကျတော့ multiplication table ဒီ multiplication table ရဲ့ပုံစံကတော့for loop ပေါ့ရိုးရိုး nested for loop ကိုသုံးတိုက်ပြီးဆိုရင်ဒီ multiplication table ကအရင်လွယ်တယ်ပေါ့ဒါဆိုရင် multiplication table ရဲ့သဘောတရားကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ while loop ကိုစတက်မှာဖြစ်ပြီးတော့အားလုံးပဲwhile loop ကလည်းတော်တော်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ပြီးတော့ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်